贵阿山我摆了什么贵物件了呢？啊，贵阿山顶你们高，我家当妹妹阿对我变顶比我变不出。哦，哎，住家里出家里，有钱的。你咪講曬都一路平嘅，你炸嘅一路喎，嗱都一路輸嘅，明唔明啊？啊邊個都得邊個出錢喎？哦，即係咪又報啲價出嚟？好嘅，好嘅，好嘅。係，喺冇冇嘅，我曾經我做嘅嘢，我做有錢嘅，做乜嘢嘢嘅，做咩？咁啊，資金錢就嚟攞，咪對咯。好似冇，係咪叫乜啲人嚟嘅噃？係咪一隻貓？簡單嘅嗱你。你講後面咧？啊，咪啊，冇，起碼愛情咧咪有，老婆都起碼識唔攰喎。哎，你講話我爸咪有錢喎？อะไรเงี้ยดีเลยค่ะจะซื้อลูกซื้อรถลูกไหลดาวแต่ไม่ได้แก่กู้ทุกคนในสภาพเปล่าโอเคป่ะอ่ะรถจะกู้รถซื้อบ้านเราอ่ะเดี๋ยวได้ลูกใช่ป่ะเลยค่ะๆโอเคโอเคอันนี้เปลี่ยนไปก่อนเนี่ยนะกระเด็นเลยลูกบ่รอสิได้แต่ไม่ไปรถลูกขึ้นมาแล้วก็ไม่ติดอูแต่ไม่ลูกขึ้นใช่ๆๆค่ะโอเคโอเคนี่ก็ว่าตัวนี้จะมาดีกว่าไอ้ตัวดับเบิ้ลซีเตเนี่ยสนิทอยู่เลยสมมุติกูจะเนี่ยกูเลยลูกดับเบิ้ลเทหาขึ้นมาแล้วไม่ติด2ปอ3ปอลูกขึ้นสิไอ้ลูกอ๋อ2วันนี่ยาวนี่อ่ะพี่จ้ะดิคนละ2วันนี่ก่อนนี่အဲ့ဒါလည်းအောင်မြင်နေရလို့ကြားတယ်အဲ့တော့ဒီမှာတို့ဘာပဲပြောလို့ဒီမှာပြေးတက်တယ်ညအားကြီးရှိတယ်ရှိပြီးတော့အချင်းတွေကဒီအချင်းတွေပဲဆိုတော့အစ်ကလေးတွေလည်းခံစားကြတာပေါ့အဲ့တော့ဒီဖြစ်စဉ်ချစ်လေးခံစားဖို့တော့ဘူးလောက်တည်းကဘယ်လောက်ထိပြင်ဆင်ထားပြီလဲဘယ်လိုရွေးနေပြီလဲအာတခြင်း producer လည်းရှိနေပြီနောက်ပြီးတော့တခြင်းစာသားလည်းရေးနေပြီဆိုတော့တီးဖို့ခတ်ဖို့နဲ့ဆိုဖို့တော့တိတ်မကြတော့ပါဘူးဟုတ်လားဘယ်လောက်တော့လာမလဲအခုတော့၃ပုတ်ပဲအခုလုပ်ထား online တက်မှာဟုတ်ကဲ့ပါမိုက်တာပါနေအများကြီးကိုအစိုးရလုပ်လာတော့ရေးဖို့စိတ်ကူးတာကူပါဘူးဆိုးဖို့တော့နိုင်နိုင်ရေးဖို့ဆိုရင်ဒုက္ခဆိုရလေးကြတော့နင်းဆိုရမမခံစားချက်ကတော့အကျံပေးစရာမလိုပါဘူးအခုပေါ်နေတဲ့အစိုးရကသူ့ဟာသူတော်တော်တော်တဲ့ဟာတွေဖြစ်ထားပြီးသားသူတို့မှသူတို့တော်တော်ကိုတော်တာဆိုတော့မမတို့မှအကျံပေးစရာအကြောင်းရှိလို့မှတ်တယ်ဒီခက်ကပွင့်လင်းတဲ့ခက်ဖြစ်သွားပြီเนาะအရာရာတိုင်းကလည်းဟိုကုန်မြင်နိုင်တယ်ပေါ့နော်ညီမမတို့ခက်တုန်းကကြတော့ဒါမျိုးမရှိဘူးဆိုတော့အဲ့ကလေးကမတို့ခက်ထက်မတို့ရေထက်သူတို့ကပို့ပြီးတော့အမြင်ပို့ရှိတဲ့အခါကျတော့မတို့ထက်သူတို့ကအတွေးခေါ်ရေးဟိုအမြင်နေပို့ပြီးတော့ကောင်းတဲ့အခါကျတော့သူတို့ကပို့ကောင်းတယ်လို့မှထင်တယ်မတို့ကကျတော့ဘာမှမသိရတော့ပိတ်နေတယ်လို့ဖြစ်တဲ့အခါကျတော့မတို့အဲ့လိုမြင်တယ်ပေါ့နော်နောက်မြင်တဲ့အပိတ်နေပြတ်တဲ့ပိတ်နေအပိတ်နေပြတ်တဲ့လူလေးစားတာဆက်အခုဒီအပိတ်ရဲ့အတွက်ကြောင့်ကျေးဇူးအများကြီးတင်ပါတယ်လို့ညီမကျေးဇူးပါကျေးဇူးပါရှင်